ကြည့်တော့နွားဖြစ်ပြီတဲ့ဘလို့ပဲပုတ်ခတ်ပုတ်ခတ်ပြန်ထနိုင်ရဲ့ပြစ်တိုင်းတော်မျိုးလက်ရုံးရင်မရှိနိုင်ရင်တော့နှလုံးရည်နဲ့စစ်ခင်းယူမယ်ပျော်ရွှင်စရာနာကလေးကိုမနဲ့အတူဖန်တီးလို့လက်ထက်ကယူပြီးသွားရင်ဘေးမှာကြီးလို့ထားပါမယ်တင်းစိုးတင်ရှင်းတို့ရှင်းမယ်မသားကျွန်တော်ရဲ့ပဲကိုင်ရှင်ထိန်ဆိုင်တွေဖြိုးခွင်းပြီးလေးရောင်ကြီးပေးခဲ့သူအန်ဒီရီစီဂျိုနေလဲဘယင်
Yeah.